ခုလိုမျိုးပြောပြပြီးကျေးဇူးတင်ပါတယ်ပွဲစပါပြီတင်မလာသေးပါဘူးခင်ဗျာမပါ482ရောက်409တယ်မင်္ဂလာပါဗျဟုတ်ကိုအားထက်ပွဲမရှိပါဘူးခင်ဗျာကျွန်တော်ခုံတက်တာတက်ရတယ်တပီးအဲ့လိုက်လို့ကျွန်တော်ဘေးကကြည့်နေတာဟုတ်ဘူးနည်းနည်းမြင်နေဟုတ်ကျွန်တော်အပေါ်ကြီးကနေကြာမြင်အောင်အကုန်လုံးမြင်အောင်ရိုက်ထားတယ်ဗျကျွန်တော်ငန်းနေနေကိုတက်ရိုက်ထားတာပါငန်းနေနေကိုတက်ရိုက်နေတာဒီတရားလေးနည်းနည်းဒီနေ့တော့တိကျကြည့်နေပါမကြူရီကျန်ဒီမကြုံနိုင်တာအားလုံးကိုတောင်းပန်ပါတယ်ဟုတ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဇော်မျိုးတွေဇော်မျိုးတွေ4 5ပြောတယ်4 1 4 1 4 1 1 4 W ကတမက်ဘယ်လိုလာပါအေးကြည့်ရှုကြည့်လေးချင်းဝဲဝန္ဒနာပိုင်းတော့ကောင်းတယ်ဗျဟောဟုတ်ရောလာပြီကြီးကောင်းတာပါကြီးကောင်းတာတော့ပြီးတယ်622မင်္ဂလာပါဗျဟုတ်ဟုတ်ကျေးဇူးတင်ပါတယ်ရှင်ပြောစရာကြီးကြီးနေလားဟုတ်ကဲ့ပါချင်းလုံးချင်းချင်းလုံးပါပါခင်ဗျာ661ယောက်မင်းလာမင်းလာပါဗျာကြီးနေကြတာတော့နည်းနည်းတော့ညောင်းနေကြအမှန်ရတော့ဟုတ်ကျတော့ကျွန်တော်တို့ကချင်းတော့မင်္ဂလာပါဗျကြိုတက်ခိုင်မင်္ဂလာပါခင်ဗျတို့ရောက်ကပ်သူကလည်းနေနေတော့ပဲကျွန်တော်သူနဲ့တင်ထားတာဗျကျွန်တော်နဲ့တင်ထားဒီလူပဲဗျကိုမော်ကြီးဆိုတာအဲ့လိုလက်ညှိုးထိုးတာတွေ့လားအဲ့ဒီသူနဲ့ကျွန်တော်ဘိုင်ဝမ်တင်ထားတာ42ပါဗျအမက42ပါဟုတ်ကဲ့ပြိုင်ပွဲနေတရားလေးသိရင်တော့ချဟုတ်ကပလူကဘွားပိတ်ထားပါလေဗျခမိုးတက်လို့ရတယ်မောင်းတက်လို့ရတယ်ဗျခေါင်းတက်လို့ရပါတယ်မကဖူတူပါဗျကြည့်ရတာတော့ငယ်ရှာဆဲအဖျော်ဆဲဥကြော်လာရတယ်ပြေးရတယ်ဥကြော်မပေါ့မောင်းကြော်တော့လောက်ပါဘယ်နဲ့ဥကြော်တော့ကဒီစင်ဒီစင်ဥကြော်တော့ရန်ရောင်မာမာဟုတ်ပါတယ်ဗျ။ရန်မဲကြီးရတော့ကြီးရပါ။ဥကြောအတန်းနဲ့ဒီကျိုးကျော်တော့နေပါလေ။ဥကြောပိုးသီးပါ။တပလူတပလူဆိုတာဒီကြီးပေါ့။ဒီလေးဦးမြဗိုလ်လီဘောဘွဲရတော့မကောင်းလဲဆိုတော့မကြည့်ပါကဘူးခံရရပဲဟိုပြောပြပါမယ်ခင်ဗျပါတယ်ဗျဟိုចောင်းသားလေးပါပါတယ်ဗျဘူးပြောင်းခဲ့တာဘူးမဘူးမခေါင်းနဲ့ទីတာတော်နေတယ်အဲ့အင်းကြီးသူနေတာဘာဆိုလားတဲ့ဩဘာလဲတော့ကြာဘူးဝါတာဝါတာပဲမြင်ဘူးလားအေးဝါတာဝါတာကိုမမြင်ဘူးဗျဟိုဘာဆိုလားတဲ့ဘာဆိုလားဆိုတာအဲ့အင်းကြီးသူလေးအိုးနောက်မှာခိုင်းနေရလေကြီးလွယ်ထားတယ်ကိုယ်တော်ကြီးကသူ့အောင်မှာခေါင်းကြီးနဲ့အင်းကြီးဟွာလေးနဲ့ကိုယ်တော်ပွဲကောင်းရှိတာဆိုဘယ်လိုဟာပြောတာလဲကျွန်တော်သူတို့ကိုမသိပါဘူးဆိုတော့ခင်ဗျာပွဲကောင်းရှိတာငါပွဲကောင်းမယ်ငါပွဲကောင်းမယ်
ဟာပွဲကောင်းတယ်ပွဲတွေကခဏနဲ့ပြဲခမ်းပါပဲရမယ်ဟာဘောရောက်တာဟာဘောရောက်တာကိုဖေးတာကြီးနဲ့လုံးရတယ်အဲ့ရတော့လည်းမပါဘူးဘယ်နဲ့ဘယ်ကောင်းစီတာလဲခဏလေးမှတ်ဖို့တရားအောင်ပေးပါမယ်ဗျစစ်သတိပါဗျစင်္ဂလာ3မှတ်အချောင်းမှတ်ကပူက3မှတ်ဒီလည်းဝါသနာရပါဝါသနာရလူလေးဘေးကနေလာထိုင်ပြီးပြောတာပါဗျ။ဒီလိုလေဝါသနာရှိမှ။မကခဏမှတ်၃မှတ်ပါ။စင်္ဂလာခဏမှတ်ကပူက၃မှတ်ပါ။ကြားရဲ။ဝါသလို့မရပါဘူးဗျ။ခမိုးသလို့ရပါရဲ့။ကိုညာပြောကြ။ဟိုအမေ။ကိုရ30မင်္ဂလာပါဗျ။အမက3မှတ်8မှတ်ပါ။ဒီအတွေ့အကြုံနေပြီးသေးဦးမြပရမဘုရားဒါပရမဘွဲပါခင်ဗျပရမဘွဲအမက3မှတ်8မှတ်ပါဗျဟောကျော်လေးအထင်းနဲ့ပြီးကြကျွန်တော်ဘွဲလက်ခါတော့ပြပြကိုထကြီးဒါပရမဘွဲပါဗျအိုဟုတ်ကဲ့တရားဦးလေးခတ်ပါလေဗျာဟုတ်ကဲ့ပါဟုတ်ကဲ့စင်္ဂလာကပ်ပြီးလို့ကပ်ပြင်ရင်ကောင်းပါလေဗျာဟုတ်ကဲ့ပါဒီနေ့ဒီမှာလေဗျာမပါကြည့်ရှုနေတဲ့ရှေ့ရသုံးတဲ့ယောက်မင်္ဂလာပါဗျာကျွန်တော်တို့ပေးလေးဝယ် like share လုပ်ပေးပါဦးဘာတို့တော့မရှိပါဘူးကိုဟုတ်ဒီဝန်လည်းခံပါပါမက10မှတ်3မှတ်ပါဗျဒီကံကြည့်လို့ဗျာဒီ line တွင်မို့စက်တွေပိုင်းပြန်စင်နေလို့ဒီဖုန်းကအဆင်မပြေလို့ပါဗျမုံဝါနေတယ်ဒီကံကြည့်ပေးပါဗျာဒီလိုဒီနေ့တော့နော်နောက်ရက်ကျတိတ်တိတ်ဟုတ်စင်္ဂလာနဲ့ပေါ်တယ်အခုလည်းပြောပြလိုက်ပါမယ်ခင်ဗျာအခုတိုင်းတည်ပြီးလာညတော့အမတ်တက်သွားပါလေ5မှတ်10မှတ်ပါကပလူ5မှတ်စင်္ဂလာ10မှတ်ပါဘယ်ကြည့်ကြလဲလဲနော်ဘယ်ကဒီရလဲဟုတ်တယ်အမတ်တက်တော့ပါရောက်ကပလူတော့ပါလေလုံနေရတော့တော့တော့ပါလေစောင်းလို့ရတယ်ခုမှပြီးသေးတော့ပြီးအောင်လို့ဆက်လုံနေအတန်ဒီနည်းနည်းစူလာပါပဲဟွ
မယ်အောင်ခံဦးခေါ်ပါလေအောင်ခံဦးပါဗျာကြည့်ပါဦနော်ဝင်ပြဟုတ်ပါတယ်ဗျဟုတ်ပါတယ်ဘယ်ကောင်းမာယာဆင်းရဲတော့ပါတယ်ไก่ก้าเสียกูกูก็เจตุมาဗျบดุแล้วတော့ไม่ดีอูยากูกูเฮ้ยว้ามาဗျเฮ้ยเล่นเล่นจองมนูกูจ๋าตาจ๋าจ๋าเฮ้ยเฮ้ยဒီစီးပြီးတော့တို့ရေလိုကြည့်ရပါမယ်ကိုစင်ကလာသားဆိုင်တော့တက်တာရှင်းတော့ရှိပြီငါခုမှမြင်ဘူးလားခဒီကိုတွင်းကလေးပေးနိုင်တယ်ကျွန်တော်ဒီမှာမိုးလို့ဘူးမမိုးဘူးမနေတာကိုထေတော့ရောက်ဝင်ကဘလူးလဲကျွန်တော်အဲ့တော့ကိုစစ်ကိုတော်စီလေးပြောပြီးတာကဘလူးရောကိုစင်ကြီးရောဆရာเจ้าကနေရိုင်းတာတယ်ဟုတ်ပါဘူးဟုတ်ပါဘူးတော့တွင11 11ပါမှတူသွားပါပြီဘလုံးတုံးတုံးဘာပါလဲကခိုင်ကဲနေကြာကြီးကြေရတော့သူကလည်းကြီးကြီးကြေကြေတဲ့အပဲလာတာပါစင်ကလာရေငတ်နေလို့ဟုတ်ပါတယ်ဗျတော့ရေမြမြတိုက်ရမယ်ကဲပွဲတော့ကြီးကောင်းဗျာချင်းနေဟုတ်တက်လို့
ma quay nấu rồi. Chị giờ sinh ra giấy hành rồi. ก็มาเวลาขึ้นนะบุญเสียงนี้มันนี่ตะลิ้มเอ้าเราจะไปยังไงเนี่ยมุ้ยเดี๋ยวรอเดี๋ยวรอนะเอาเนี่ยโอเคกูลาไปกูไปก่อนมาเลยกูไปก่อนกูไปมา看，有电吗？ 我也没那样嘛。我买多了西瓜，也没光吃了，那老多人来养我。好嘞，看我把这红叶今年都全部弄了。好了，好了。我这里没地方，喏，我这里没地方，好地方。 ก็ไปดูไหนรอบ่ดิก็ไปดูสักช่องมั้ยสิงห์ราชสตูมันเนี่ยปีรอบ่ดิเราจะไปเจียนมาดิเนี่ยไปครับพี่ไปครับพี่1.2 มิลลิลิตรครับอารมณ์จิตุจะมาดิครับ